တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Anime Max Anime ကနေပြန်ရှိတူလိုက်ပါတယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Party Peak Comment ရဲ့အပီဆို7အထိပဲဖြစ်ပါတယ်အဲကုန်းနဲ့ခါပဲတို့ကြောင့် Club ကလူပိုစီလာပြီးအားပေးမှုတွေအများများလာလို့လက်သသိမ်း Project ပါအောင်မြင်တော့မယ်ဆိုပြီးတော့ Boss ကထင်နေပြီးမဲ့ Comment ကတော့ Viewer ခင်မလိုအပ်သေးကြောင်းပြောပြတယ်ပွဲပြီးတော့ Comment ကလက်သသိမ်း Project အတွက်လက်ချစပေးတယ်ရန်20ကျန်သေးပြီးလက်သသိမ်းရင်ဆောင်ရတဲ့သူကဆမ်မဆူနီယာမှာဖပြခွင့်ရတော့မှာဖြစ်ကအဲထက်က3ဖွဲ့ကလိုက်အများဆုံးရနိုင်ကြောင်းပြောပြတယ်ဘော့စ်ကတော့သူတို့နောက်ကျနေပြီလို့တွေးနေပြီးခုံမင်းကတော့တခုခုလုပ်တဲ့အခါမှာအခွင့်အရေးရနိုင်မယ့်အရာကိုအရင်အယုံခံတတ်ရမှာဖြစ်က Iceborne အဖွဲ့ကသူတို့ရဲ့လိုက်အများဆုံးချင်းတွေကိုကြောက်နေပြီမလို့စိတ်ပူနေစရာမလိုကြောင်းပြောပြတယ်ဒုတိယနေရာကအဖွဲ့လည်းညင်နေပြီမလို့သူတို့စိတ်ပူရမှာက Acelia အဖွဲ့ဖြစ်ပြီးသူတို့ရဲ့ agency ကခီးတိုင်းဖြစ်တယ်လို့ပြောလိုက်တော့အကုန်လုံးကလန့်ကုန်ကြတယ်သူတို့ကငွေအင်အားတောင့်တင်လို့သူတို့ထက်အစပေါင်းများစွာကြော်ညာနိုင်ပြီးသူတို့ရဲ့အဖွဲ့ကိုမတားနိုင်ရင် Samsonia ကိုဝင်ခွင့်မရနိုင်ကြောင်းရှင်းပြတယ်သူတို့ကိုကြော်ပြီးလက်သသိမ်းရအောင်လုပ်ရမယ့်အချိန်ဟာသမတ်ရမတိုင်ခင်3ရက်ပဲခုံမင်းပြောတာကရရံမနီးနေဘူးလားလို့မေးတော့သူ့မှာဖြူဟာရှိပြီးခါဘဲကိုလည်းစာကီတူဖာကွန်ဖူနဲ့ရပ်ပတ်တယ်မှာပြန်ခိုင်းလိုက်တယ်ခါဘဲကိုစိတ်ပူဖို့နဲ့အလုံးကျူစားရမယ်လို့ပြောတယ်ဒီဖြူဟာတစ်ခုလုံးဟာအဲကိုပေါ်မှာမူတည်နေကြောင်းရှင်းပြပြီးသူစွားမဲ့တချင်းကအဲကိုရဲ့တချင်းသစ်ဖြစ်နေကအဲကိုကတော့နှစ်ပတ်ထဲနဲ့လိုက်သသိမ်းရနိုင်မဲ့တချင်းအဖြစ်လုံနိုင်ပါမလားဆိုပြီးတော့စိတ်ပူနေပြီမဲ့ခုံမင်းကတော့စတူဒီယိုနဲ့ပရိုဂျူဆာပါစီစဉ်ထားကြောင်းပြောပြတယ်ပရိသတ်တွေရဲ့နှလုံးသားကိုညှို့ယူနိုင်မဲ့ခါဘဲထိုက်ခြင်းနဲ့နားထောင်သူတွေရဲ့စိတ်ဝိညာဉ်ကိုဆွဲဆောင်နိုင်မဲ့အဲကိုရဲ့တချင်းတွေရှိနေတဲ့လိုက်သသိမ်းစုဆောင်းရတာဟာရည်တော့ရတာထက်တောင်ပိုလွယ်နေကြောင်းသူ့ရဲ့အမြင်ကိုပြောပြတယ်ဒါကိုကပန့်ချင်းချင်းရဲ့အတွက်အစီအစဉ်တက်လို့ခေါ်မယ်အဲကိုနဲ့ခါဘဲလည်းပြန်ပွဲအတွက်ဆက်နေလို့ရှာကြတယ်အဲကိုလည်းခုံမင်းပြောတဲ့စတူဒီယိုမှာအတန်သွင်းမှုသွားရင်နဲ့စိတ်လို့ရှာလာရင်ဖွင့်ကြည့်ဖို့အတွက်ပေးလိုက်တဲ့အထုပ်လေးကိုဖွင့်လိုက်တော့ပူတင်တစ်ခုဝယ်သွားဖို့ရဲ့အများပိုင်းလမ်းမှာဖော်ပြခွင့်လိုင်စင်နဲ့ရှီဘူယာစကိုင်းစကွဲလက်မှတ်တို့ဖြစ်နေခဲ့တယ်။အဲကိုလည်းမဟုတ်ဝယ်ပြီးစတူဒီယိုထဲကိုဝင်လိုက်ကမိတ်ဆက်လိုက်ပြီးရနောက်မှာတော့ငါကစတီဗ်ခီတိုကပတ်အတော်ဆုံး DJ ပဲ။အဲကိုလည်းသူ့ရဲ့လိပ်စာကတ်ကိုကြည့်လိုက်တော့မှတကယ်နဲ့မဲ့ကြီး DJ Man သတိထားမိသွားခဲ့တယ်။လွန်ခဲ့တဲ့3နှစ်ကဆမဆိုနီယာမှာပရိသတ်တွေကိုကိနေပောက်ခဲ့တာကတကယ်ပဲတူလား။ဒါနဲ့မင်းရဲ့မန်နေဂျာခုံမင်းကပြောဖို့ကောင်းတယ်မင်းသူ့ကိုတကယ်ခုံမင်းလို့ထင်လားတေချာတော့မသိဘူးအေးငါသူ့နဲ့အလောင်းစားတစ်ခုလုပ်ထားတယ်ငါသဘောချနိုင်လောက်မဲ့တချင်ကိုမင်းဖန်တီးနိုင်ရင်ပတ်စံပေးစရာမလိုဘူးမဟုတ်ရင်တော့ခုံမင်းကငါ့ရဲ့ဖြူအောင်မှုလုပ်မယ်တဲ့ဒါနဲ့လေဘလောက်ကြမှာလဲဟင်အမြန်ဆိုရင်တော့ရမ်းဆက်တန်းလောက်ပါပဲဒီနေ့စိတ်မပွားလို့မင်းအိမ်ပြန်လို့ရပြီဟမ်ပူတင်းမယ်ငါတစ်ခုလုံးစားလိုက်လို့ရမလားဟုတ်စားပါစားပြီးတော့ဘဲကြီးလဲတချင်စားစုဖို့ပြောတယ်ငါကမာရီယာဒီဇယ်ရဲ့တချင်တစ်ပုဒ်ကိုစိုးပြပြီးစိတ်ပအောင်လုပ်ပေးခက်ကတဲ့ချင်းကိုတီးလိုက်တော့ငါဒီတဲ့ချင်းကိုခဏနာဆိုဘူးတယ်အဆင်ပြေမှာပါဆိုပြီးတော့ရမ်းကောင်းတယ်ကိုဘတာကိုလေးလာထားတာလားမာရီယာရဲ့တဲ့ချင်းတွေကနေစဉ်ဘွားကိုထင်ဟနေတာလေဒါပေမဲ့မင်းမကကိုပိုင်တန်ပျောက်နေတယ်မင်းတဲ့ချင်းဆိုနေတဲ့အချိန်မှာမင်းကိုမတွေ့ရဘူးကိုဘတာကိုရှာမတွေ့မချင်းပြတ်မလာနဲ့တမီးရဲ့တဲ့ချင်းကိုနှစ်ပတ်တွင်းပြီးစီးဖို့လိုတယ်အဲ့ဒါဆိုရင်မြန်မြန်လုပ်ဖို့ဟာတဖက်မှာတော့ boss ကအဲကိုကိုစိတ်ပူနေပြီးခုံမင်းကတော့အဲကိုကဒီစံသက်မှုကိုကြော်လာနိုင်လိမ့်မယ်လို့ယုံကြည်နေပြီးအဲကိုကိုဘေးနဲ့တွေ့ပေးနေခဲ့တယ်တဖက်မှာတော့ခါပဲလေ review book လေ့ကျင့်နေပြီးစာသားတွေမထွက်လို့ပေါက်နေကအဲကိုလည်းနှစ်နှုတ်ခံလိုက်ရလို့ပေါက်ကွင်းနေခဲ့တယ်။နောက်မှသတိရလို့လမ်းမမှာတချင်းဆူဖို့သွားတယ်။ဖြောပြေမှုနေရာကိုကြည့်နေတော့မိန်းကလေးတယောက်ရဲ့ဖြောပြေမှုကိုစိတ်ဝင်စားသွားလို့တချင်းနားထောင်နေတော့ရဲရီကလိုင်စင်ကိုလာစစ်တော့အဲကိုကဝင်ကယ်လိုက်ရတယ်။အဲကိုကိုကျေးဇူးတင်နေပြီးအတူတူဆူဖို့ပြောတယ်။နှစ်ယောက်သားဖြောပြေလိုက်ကြတာလူတွေရဲ့အာယုံကိုဖန်ဆနိုင်ခဲ့တယ်။အဲကိုလည်းအယံပြောနေခဲ့တယ်။မနှက်ဖြန့်လဲအထူးထူးဆူမယ်လေ။ငါရဲ့နာမည်ကအဲကိုငါကိုနာနာမီလို့ခေါ်ပါတဖက်မှာတော့ကုံမင်းလေဗဲမက်ပေါ်လာပြီဆိုတာကိုသိလိုက်တယ်အဆုံးကြီးရှုပ်ပြီးခဲ့ကြောက်တဲ့ငယ်ချင်းတို့အားလုံးကိုအထူးပဲကြွတင်ရှိပါတယ်